Okay, good general basic networking tutorials 04 မှာexercise အနေနဲ့ binary ကနေ decimal ကနေ binary ကိုပြောင်းတဲ့ exercise လေးတွေတွေ့ကြည့်အောင် okay ဥပမာဆိုပါစို့ကျွန်တော် decimal value တွေရေးချလိုက်မယ်ကျွန်တော်ပြောင်းစီရင် decimal value တွေလိုက်128 and 192 okay and 224 okay 240 and 248 and 248 2 5 let's take 250 okay it's fine 252 254 255 okay ဒီ decimal value ရှိမယ်အဲ့ decimal value တွေကို binary ပြောင်းကြည့် okay အဲ့တော့ကြည့်ကြည့်အောင် like example 128 right binary ပြောင်းမယ်ဆိုတော့ like 2နဲ့စရ right နှစ်60စနစ် yeah basic mathematics okay okay အဲ့တော့ပြီးလို့ရှိရင်ကျွန်တော်ဒီအောက်ကနေပြီးစပြီးယူလိုက်မယ်အဲ့တော့ကြည့်ကြည့်အောင် binary and 128အတွက် okay this 128 decimal အတွက် binary ဒီ like 1 0 0 0 okay 0 0 0 0 okay this is fine အဲ့တော့ဟုတ်ပြီအဲ့တော့ဒီ binary ကို128ရလားမရလားကျွန်တော်ပြန်စစ်မယ်ဘယ်လိုတွက်မလဲ okay ဒီကောင်ကိုဒီ value ကို2 to the power 0 2 to the power 1 2 to the power 2 2 to the power 3 2 to the power 4 2 to the power 5 2 to the power 6 2 to the power 7 alright okay ပြီးရင်2 to the power 0ကဘယ်လောက်လဲရဆို1 1နဲ့0နဲ့မြောက်တော့0 right okay 0နဲ့ဘာနဲ့မြောက်0ပဲ right so plus 0 plus 2 to the power 3 0 plus 0 plus 5 6 1 2 3 4 5 6 1 2 3 4 5 6 7 right 2 to the power 7 the yeah go out calculatorနဲ့မြောက်ကြည့်တော့1 to 8ရတယ် okay 1 to 8နဲ့ 1နဲ့မြောက်တော့1 to 8 so 1 to 8 plus all the 0 is equal to oh sorry we have 1 to 8 sorry okay ရမယ်နော် okay အဲ့တော့ကြည့်ကြည့်အောင် like 224အဲ့တော့ကိုပါကို192 224 240 248 250 252 254 255အဲ့ဒီဟာလေးကိုပါကိုတွက်ကြည့် okay နော်ဟုတ်ပြီအဲ့တော့let's see sample yeah ခဲတဲ့တိတ်မကောင်းခဲပြက်က sorry okay အဲ့တော့example okay example အနေနဲ့ဆိုပါစို့like use black 1 1
1 0 0 0 0 0 okay ဒီကောင်ထွက်ကြည့်အောင်သူအဖြစ်ဘယ်လောက်ရမလဲဆိုရင်တွက်ကြည့်လို့ရှိရင်224ရ okay တွက်ကြည့်အောင် so 2 to the power 0 2 to the power 1 2 to the power 2 2 to the power 3 2 to the power 4 2 to the power 5 6 and 2 to the power 7 okay တော့ဒါကဘာလား2 to the power 0 is 1 1 is 0နဲ့ဘာနဲ့မြောက်0ပဲရတယ် so this guy or 0 2 to the power 4ဒီလဲ 0ပဲ okay dt 0 2 to the power 5 ဘယ်လောက်ရမလဲ okay 2 to the power 6လောက်ကို calculator နဲ့တွက်ကြည့်လိုက် okay so 2 to the power 5ဒီ 32 2 to the power 60 2 to the power 60 okay တွက်ကြည့်လိုက် okay 64 2 to the power 70 2 to the power 7ကျွန်တော်ကျူတိုဒီမှာတွက်ခဲ့လိုက်128 right so 128နဲ့1နဲ့မြောက်တော့128 so ဒီကောင်ပေါင်းကြည့်224 okay so the result is 224 all right အဲ့တော့ဒီ exercise လေးကိုကိုပါကိုအစအနေအဆုံးပြီးအောင်တွက်စေချင်လိုက်128 okay 128ကျွန်တော်တွက်ပြီးသွားပြီ192 224 240 okay ဒီ number လေးဒါမှမဟုတ်ကိုကတွက်ရတာပြောရဆိုလို့ရှိရင်ကိုယ့်ကို number တစ်ခုခြာရေးလိုက် example like 64ဆိုလို့ရှိရင်ဘယ်လောက်ရမလဲ example 1111 and 0010ဆိုရင် number decimal ဘယ်လောက်ရတယ်လဲ okay ကိုပါကိုလေ့ကျင့်ကြည့်ပါ okay အလေ့ကျင့်ကအရေးကြီးပါတယ်. Alright, so see you on the next tutorial.